အာ ism, family, yeah! wow. း၃ဝန်းရရှိပြိုင်ပွဲတများလုံးပဲမင်္ဂလာပါရှင်။ဝင်စပေါအကစားစီဇန်ရဲ့သတင်းကဏ္ဍနေကြိုဆိုလိုက်ပါရစေ။ဒီကနေ့တော့အကစားသတင်းလေးကိုတော့အတူတက္နီတင်ဆက်ပေးသွားပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့ဆန်ချက်ကိုအပိသက်ခေါ်ယူဖို့စိတ်ဝင်စားနေတဲ့အင်တာမီလန်အသင်းရဲ့သတင်းပါ။အင်တာမီလန်အသင်းကတော့အသင်းမှာအင်္ဂါကစားနေတယ်၊ကစားသမားဆန်ချက်ကိုအပိသက်ခေါ်ယူဖို့စိတ်ဝင်စားနေပါဗျ။ဆန်ချက်ဟာမန်ချက်စတာယူနိုက်တက်အသင်းကနေအင်တာမီလန်အသင်းကိုတရားသည့်အင်္ဂါနေ့ရောက်လာခဲ့တဲ့ကစားသမားတက်ဦးဖြစ်ပါဗျ။ ခြေလေးလာရွေးစင်ဖြစ်သူဆန်ချက်စ်ကိုအင်တာမီလန်အသင်းအနေနဲ့အပြည့်အဝခေါ်ယူဖို့မျှော်လင့်နေပေမယ့်ကစားသမားရဲ့လိုအ Á ခါကြောင့်အခက်တွေ့နေရတာပါ။ဆန်ချက်ဟာအင်တာမီလန်အသင်းအတွက်နောက်ပိုင်းပွဲစဉ်တွေမှာတော့ခြေစွမ်းပြကောင်း၊ဂိုးတွေသွင်းယူနိုင်ခဲ့တဲ့လို့ဖန်တီးမှုတွေလည်းထုတ်ထားနိုင်ခဲ့ပါတယ်။သူဟာလာမယ့်ဩဂုတ်လ9ရက်နေ့မှာတော့နှစ်နှစ်စာချုပ်ချဲ့နေသေးတဲ့မိခင်ကလပ်မန်ချက်စတာယူနိုက်တက်အသင်းကိုပြောင်းရွှေ့မှာလည်းဖြစ်ပါသေးတယ်။အသက်၃၀နီးရွယ်ရှိတဲ့ဆန်ချက်ဟာမန်ချက်စတာယူနိုက်တက်အသင်းမှာတပတ်လိုအ Á ခါပေါင်၅သိန်းခွဲကျော်ရနိုင်တဲ့ကစားသမားတအုပ်ဖြစ်ပါတယ်။ အင်တာမီလန်အသင်းကတော့စန်ချက်ကိုတပတ်လောအကားပေါင်း3သိန်းခွဲနဲ့အပစ်သက်ခေါ်ယူဖို့မျှော်လင့်ထားတယ်လို့သိရပါရရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ Leicester City နဲ့၅နှစ်စာချုပ်တိချုပ်ဆိုလိုက်တဲ့ Madison ဆိုတဲ့တဲ့မှာ Leicester City အသင်းကစားသမားဖြစ်သူ Jaim Madison ဟာအသင်းနဲ့တပတ်လောအကားပေါင်း3သိန်းနဲ့၅နှစ်စာချုပ်တိချုပ်ဆိုလိုက်ပါရတယ်။ သူဟာလက်စတာစီးတီးအသင်းရဲ့အတူနောက်ဆုံး၂ယာတီမှာအကောင်းဆုံးခြေစွမ်းပြခဲ့ပြီးတော့အခုလိုစာချုပ်သင်းကြောင့်ကနအုံးလော်ဝါကပါ၂ဆတိုးအောင်မှာဖြစ်ပါတယ်။မက်ဒီဆန်ဟာပရီးမီးယားလိဂ်မှာလက်စတာစီးတီးအသင်းအတွက်73ကိုအတွင်းက30ချိန်အထိဖန်တီးထားခဲ့တဲ့ကစားသမားတော်ဦးလေးဖြစ်ပါတယ်။အခုလိုအနေထားရိဆောင်သူဟာလက်စတာစီးတီးအသင်းမှာဝင်ငွေအကောင်းဆုံးကစားသမားတော်ဦးဖြစ်လာဖို့များသွားပြီလို့သိရတာပါ။ဒီကစားသမားကိုမန်ချက်စတာယူနိုက်တက်အသင်းကလည်းကာလာရှိစိတ်ဝင်စားခဲ့မှုတွေလို့သတင်းတွေကဆိုပါတယ်။ Newen City ကစားသမားဟောင်း Madison ဟာ Leicester City အသင်းရဲ့အတူ Premier League မှာခြေစွမ်းပြနိုင်ပေမယ့်ဒဏ်ရာပြဿနာရေးနဲ့မကြာခဏရုံးကန်နေရပါတယ်။နောက်ထပ်ဆက်ပြီးမှာတော့ FA Community Shield ပြိုင်ပွဲစဉ်ကိုအောက်လ25ရက်နေ့မှာ One Play ควဲမှာကစားမယ်လို့ဆိုရတဲ့တွင်မှာ2020-2021ရာသီအတွဲ FA Community Shield ပြိုင်ပွဲစဉ်တွေကိုတော့လာမယ့်အောက်လ25ရက်နေ့ One Play ควဲမှာကစားမယ်လို့သိရပါတယ်။ လာမယ့်ရာသီအတွက်တော့ဘွဲ့စမာရောပရီးမီးယားလိလက်ရှိချန်ပီယံလာဗာပူးသင်းနဲ့ FA ဖလားချန်ပီယံကလပ်သင်းတို့ကရှင်ပြိုင်ကြစကြမှာပါ။ရာသီအသစ်အတွက် FA Community Cup ဘွဲ့စမာရောဝမ်ပလေးကွင်းအတွင်းပြိတက်တီပြန်လည်ဝင်ရောက်ခွင့်ပြုဝယ်ရှိနေတယ်လို့သိရပါတယ်။အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA အနေနဲ့ကတော့ Community Cup ဘွဲ့စင်ကိုအောင်မြင်စွာကျင်းပနိုင်ဖို့မျှော်လင့်လာပြီးတော့ပြိတက်တီဝင်ရောက်ဖို့အတွက်ပြိုင်အစိုးရနဲ့ဆွေးနွေးနေပါသေးတယ်။ ကောဝင်အိုင်းဂလာအတွင်းမှာဘောလုံးပွဲစဉ်အများစုကိုကိုင်တွင်ပြိသက်မပါဘဲရှင်းပြိုင်ကစားခဲ့ပေမဲ့လာမယ့်ရာသီမှာတော့ပြိသက်တွေပြန်မြင်ရဖို့များနေတာပါပိတိန်ဆိုရအနေနဲ့လာမယ့်အော်တိုဘောတီယန်ကြီးကနေစတင်ပြီးတော့ပြိသက်တွေကိုအားကြဲကွင်နေတဲ့မှာမြင်တွေ့ရဖို့ဥစားပြီစီစဉ်ထားပါတယ်လာမယ့်ရာသီပွဲစဉ်ဖြစ်ကတော့လာဘားပူးအသင်းဟာအာဆင်နယ်အသင်းနဲ့ချယ်ဆီအသင်းတို့ FA ပလားဘောလုံးပွဲစဉ်ကိုအနိုင်ရလာမယ့်အသင်းနဲ့ယှဉ်ဆိုင်ကစားမှာဖြစ်ပါတယ် နောက်ထပ်စက်ပေးမှာတော့카တာ클럽အဂရာဖာအသင်းရဲ့ကံလန်းချင်းခံရတဲ့ fabric kit ဆိုတဲ့သတင်းဖြစ်ပါရယ်။မိုနာကိုအသင်းကစားသမားဖြစ်သူ fabric kit ကို카တာ클럽အဂရာဖာအသင်းကခေါ်ယူဖို့ကမ်းလှမ်းလာတယ်လို့သိရပါရယ်။တူအားမိုနာကိုအသင်းနဲ့နှစ်နှစ်စာချုပ်ဇန်နေသေးပေမဲ့အဂရာဖာအသင်းကတော့ဒီကစားသမားကိုစံချိန်တင်လော်အာကားနဲ့ခေါ်ယူဖို့ကမ်းလှမ်းလိုက်တာဖြစ်ပါရယ်။အသက်33နှစ်အရွယ်ရှိရလာလီဂါနဲ့ပရီးမီးယားလိဂစားသမားဟောင်းဖြစ်သူ fabric kit ဟာမိုနာကိုအသင်းမှာအာမကျဖြစ်နေပေမဲ့ရုန်းကန်နေရတာပါ။ အစဉ်အမြဲကစားသမားဟောင်းဖာပရီကာဟာမိုနာကိုအသင်းမှာတက်ပတ်ပေါင်းတသိန်းတပေါင်းရနေကဝင်ငွေအကောင်းဆုံးတွေကမှတအူလေးဖြစ်ပါတယ်။သူအားဒီရတီမှာမိုနာကိုအသင်းအတွက်22ပွဲအတီကစားလာခဲ့ပေမဲ့ပုံမှန်ခြေစွမ်းပြအောင်စုံနေကကိုယ်တွေသွယူထားခြင်းမရှိသေးတဲ့ကစားသမားလေးဖြစ်ပါတယ်။မိုနာကိုအသင်းကလည်းကစားသမားအပြောင်းအရွှေ့ကိုလက်ခံပြီးဖို့မျှော်လင့်နေတယ်လို့သတင်းတွေထွက်ပေါ်နေတာပါ။ နောက်ဆုံးထပ်ဆက်ပေးချင်တာကတော့ဒန်နီဆီဗယ်လော့ကိုအာဆင်နယ်အသင်းနောက်တရရီအငှားခေါ်ယူလိုက်တယ်ဆိုတဲ့သတင်းမှာအာဆင်နယ်အသင်းဟာရီယယ်မက်ဒရစ်အသင်းကစားသမားဒန်နီဆီဗယ်လော့ကိုနောက်တရရီအငှားခေါ်ယူလိုက်တယ်လို့သတင်းတွေထွက်နေပါဗျ။ဒန်နီဆီဗယ်လော့ဟာအာဆင်နယ်အသင်းမှာတရရီအငှားကစားနေပြီးတော့ COVID-19 ကာလရာသီပြောင်းလဲစတင်ချိန်မှာတော့ခြေစွမ်းပြကစားနိုင်ကလေးကစားသမားတော်ဦးပါ။အာဆင်နယ်အသင်းဒီပြအာဒီတာအနေနဲ့ဒီကစားသမားကိုအသင်းမှာဆက်လက်ရှိနေဖို့မျှော်လင့်နေတဲ့လို့အသင်းကျော့အခုလိုခေါ်ယူလိုက်တယ်လို့သိရပါဗျ။ တနနီစဗယ်လော့ဟာအာဆင်နယ်အသင်းနဲ့အငှားစာချုပ်ကုန်ဆုံးမဲ့ဆိုရင်တော့ရီယယ်မက်ဒစ်အသင်းကိုပြောင်းရွှေ့ဖို့များနေရလို့ထင်ကြည်ပေးစင်လည်းခန့်မှန်းရပါတယ်။ရီယယ်မက်ဒစ်အသင်းကလည်းဒီကစားသမားဖြစ်သူကိုပြောင်းရွှေ့ဈေးပေါင်းတန်း300နဲ့အပြည့်သက်ရောင်းထုတ်ဖို့စီစဉ်နေရလို့သိရနေကြဆိုတာပါ။အာဆင်နယ်အသင်းကြီးပြအာဒီတာကတော့အခုလိုတနနီစဗယ်လော့ကိုအငှားခေါ်ယူနိုင်ခြင်းအတွက်ကတော့ဝမ်းမြောက်ကြောင်းပြောဆိုခဲ့ ලු သိရပါရဲ့ရှင်။